1500 ไปเนาะเว้ยเอาเสร็จแล้วโซเฟียไม่ได้ไปกี่ล่ะชื่อละ900กี่ล่ะนี่นี่เป็นอะไรขึ้นมาเลยโหติดเลยโหนี่ได้ไปกี่ล่ะเว้ยนี่ชื่อละกี่ล่ะนี่4 6 7 10 14 14 14กว่างาซ่าတော့ရှင်းတယ်ပဲစေအမေလေးတော့ပါပဲမဲတပွင့်ပါမယ်ငါ့ကိုပွင့်ပါတုံးပွင့်ပါတတုံးနေသားပဲเนาะကြောက်ကတုံးနေသားကိုအမေကစလေးဝင်နေရာအောက်ကြိုက်တယ်နေရာနေရာအောက်ကက်ကြိုက်တယ်ဟောနေရာ50ဖြုတ်ထားတယ်โอเคကျေးဇူးကျေးဇူး